လူကြောက်ကမွေကိုက်လို့တည်ရတယ်ဆိုတာဒီမွေထဲမှာပါတဲ့အဆိတ်တွေကြောင့်မလို့ပါ။ကျွန်တော်မွေရဲ့အဆိတ်တွေကိုအကြမ်းအားဖြင့်ခွဲလိုက်မယ်ဆိုရင်သူက၄မျိုးရှိတာပေါ့နော်။ပထမအဦးဆုံးတစ်ခုကတော့ကျွန်တော်ဒီဟေမိုတောက်ဆင်ပေါ့နော်။ကျွန်တော်ဒီသွေးနဲ့သွေးကြောတွေကိုသူကထိခိုက်စေတာပေါ့နော်။အဲ့အနေနဲ့ကျွန်တော်သွေးယိုတာတွေပါရင်ဖြစ်တာပေါ့နော်။ပြီးတော့နောက်တစ်မျိုးကတော့နျူတောက်ဆင်ပါ။သူကအာရုံကြောထိခိုက်တာပါ။ဒီကောင်ကတော်တော်လေးကိုစိုးပါတယ်။အဲမြောက်လာဖြစ်တဲ့မွေဟောက်မှာတွေ့ရတာပေါ့နော်။ခုနသွေးနဲ့ထိခိုက်တာကတော့သူကမြောက်လာဖြစ်ဒီမွေပွေးတွေမှာပို့ပြီးတော့တွေ့ရများပါတယ်။ပြီးတော့ကျွန်တော်ဆိုက်တိုတောက်ဆင်ပေါ့နော်။ကျွန်တော်တ िश ူးတွေကိုပုတ်စေတာပေါ့နော်။ဒါကတော့အဓိကဖြစ်ကျွန်တော်မွေပွေးမွေဟောက်တွေမှာပို့ပြီးတော့တွေ့များပြီးတော့နောက်ထပ်တစ်ခုကတော့ကျွန်တော်မိုင်ယိုတောက်ဆင်ပေါ့နော်။ကျွန်တော်ကြက်သားတွေကိုနာစေတာပေါ့နော်။ဒါကတော့ရတာဖြင့်ရေမွေတွေမှာပို့ပြီးတော့အသွေးများတတ်ပါတယ်။ကျွန်တော်မွေတစ်မျိုးထဲမှာကျွန်တော်အစိတ်မျိုးစားတစ်မျိုးတည်းပါနိုင်တာမဟုတ်ပါဘူး။ကျွန်တော်နှစ်ခုသုံးခုလောက်ပါနိုင်ရှိရှိပါတယ်။ဥပမာအဖြစ်မွေပွေးတွေဆိုရင်ကျွန်တော်ဟီမိုတောက်ဆင်ပါတဲ့အပြင်ဒီမှာစိုက်တိုတောက်ဆင်ပေါ့နော်။တ िश ူးပုတ်စေတဲ့ကျွန်တော်ဒီအစိတ်အတောက်တွေလည်းပါနိုင်တာပေါ့နော်။ဒါတော့ကျွန်တော်မွေကိုက်ခံရပြီးတဲ့နောက်ဒီအစိတ်အတောက်တွေရပါပေါ့နော်။ကျွန်တော်ခန္ဓာကိုယ်ပေါ်မှာဘယ်လိုမျိုးလက္ခဏာတွေပေါ်လာစေနိုင်တယ်ပေါ့နော်။အဲကျွန်တော်မွေစိတ်မပြန့်ခင်ဆိုရင်ဘယ်လိုလက္ခဏာလဲမွေစိတ်ပြန့်ပြီးတဲ့အချိန်မှာဆိုရင်ဘယ်လိုမျိုးလက္ခဏာလဲဆိုတာကိုလည်းပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးတော့ပြောရပါမယ်။ပထမအဦးဆုံးအနေနဲ့ကျွန်တော်မွေကိုက်ပြီးတော့ကျွန်တော်မွေစိတ်မပြန့်ခင်ယောဂလက္ခဏာတွေကဘာတွေရှိနာလိုက်နာလဲဆိုတော့အရင်ဆုံးကတော့ကျွန်တော်မွေကိုက်တဲ့အရာတွေပေါ့နော်ကျွန်တော် fan marks လို့ခေါ်တယ်ကျွန်တော်ဒီမွေရဲ့အဆွဲအန်းနေပြီးတော့ကိုက်ထားတဲ့ဒဏ်ရာလိုပုံစံပေါ့နော်။နောက်တစ်ခုကတော့ကျွန်တော်ဒီဒဏ်ရာလေးအနည်းတစ်ပိုင်းပါပေါ့နော်သူကနာတာလို့ကျွန်တော်မခံမရနိုင်အောင်နာတာပေါ့နော်ပြီးရင်ကျွန်တော်ဒီပူပူလောင်လောင်ကြီးဖြစ်နေတာပေါ့နော်ဒါပေမဲ့တချို့မွေတွေကြာတော့ထူးဆန်းတယ်တော့မွေကိုက်ပြီးဆိုရင်တော့မှသူကနာဝင်နာမဲမသိရမွေကိုက်လို့ကိုက်မဲမှမသိရအခါမျိုးမှာရှိပါတယ်ဥပမာဖြင့်တချို့တော့ကျွန်တော်ငန်းတော်ချမ်းမွေတွေပြီးတော့တချို့တော့ရေမွေတွေမှာဆိုရင်ကျွန်တော်နာတာမျိုးမရှိဘဲနဲ့ကျွန်တော်ကိုက်ခံရတာမျိုးရှိတတ်ကြပါတယ်ခင်ဗျာနောက်တစ်ခုကတော့ကျွန်တော်ဒီကိုက်ခံရတဲ့ဒီဒဏ်ရာနေပြီးတော့ကျွန်တော်တွေးတွေထွက်တာပေါ့နော်အဓိကဖြစ်ကျွန်တော်ဒီဟီမိုတောက်ဆင်ပေါ့နော်ဟီမိုတောက်ဆင်သွေးတွေကိုထိစေတဲ့ကျွန်တော်ဒီအစိတ်တော့ပါတဲ့ဒီမွေးချောင်းမလို့ကိုက်ခံရတယ်ဆိုရင်ကျွန်တော်ဒဏ်ရာနေပြီးတော့သွေးတွေအများကြီးပို့ပြီးတော့ထွက်နိုင်ခြင်းများပါတယ်ပြီးတော့ကျွန်တော်ရောင်ရမ်းတာလို့ဒဏ်ရာတစ်ပိုက်မှာကျွန်တော်နီးလာတာလို့နော်အဲဒီလိုမျိုးဒီမှာဆိုရင်ကြည့်လိုက်ပါလက်ကကျွန်တော်လုံးဝရောင်နေရပါတော့အဲလိုမျိုးဖြစ်လာနိုင်ပါတယ်နောက်ထပ်တစ်ခုအရန် EG ရဲ့လက္ခဏာတော့ကျွန်တော်ဒီကိုက်ခံရတဲ့အနည်းတစ်ပိုက်မှာရှိတဲ့ဒီပြန်ရည်ကျိတ်ပေါ့နော်ကျွန်တော် limb node လို့ခေါ်တာပေါ့နော်ဒီအကျိတ်ကလေးတွေကကျွန်တော်ကြီးလာတာလို့နာလာလို့ဖြစ်တတ်ပါတယ်ဥပမာဖြင့်ကျွန်တော်ခြေထောက်မှာကိုက်ခံရတယ်ဆိုရင်ကျွန်တော်ဒီမှာပေါ့မှာဒီပုံမှန်ပြထားသလိုမျိုးပေါ့နော်ကျွန်တော်ပေါင်ချန်တစ်ဝိုက်မှာရှိတဲ့ကျွန်တော်ဒီ limb node တွေကကြီးလာတာနာတာမျိုးဖြစ်ပြီးတော့ကျွန်တော်အကယ်၍လက်တစ်ဝိုက်မှာကိုက်ခံရတယ်ဆိုရင်တော့ကျွန်တော်ရဲ့ဒီတရောင်စိတ်လို့ပေါ့နော်ကျွန်တော်ဒီဂျိုင်းထဲမှာရှိတဲ့ကျွန်တော်ဒီအကျိတ်ကလေးတွေကြီးလာမျိုးကျွန်တော်နာတာမျိုးဖြစ်တတ်ကြပါလားခင်ဗျာပြီးတော့ကျွန်တော်ဒီရေကြီးပုတွေပေါ်လာပေါ့နော်ဒီမှာပုံမှန်ပြထားသလိုမျိုးပေါ့နော်နောက်ထပ်ကျွန်တော်ကိုက်ခံရတဲ့ဒဏ်ကကျွန်တော်ပိုးဝင်ပြီးတော့ကျွန်တော်ပြီးတဲ့ရတွေပါလေဖြစ်နိုင်ရပါပေါ့နော်ကျွန်တော်ဒီခြေလက်တွေပုတ်တာကျွန်တော်မွေအစိတ်ကြောင့်မလို့ဖြစ်နိုင်တယ်လို့ပေါ့နော်ကျွန်တော်အရှိမပြောသလိုဒီไซโตท็อกซินပေါ့เนาะကျွန်တော်တ िश ူးတွေပုတ်စေတဲ့မွေအစိတ်ကြောင့်မလို့ဖြစ်နိုင်တယ်လို့ကျွန်တော်နောက်တစ်ခုကမွေကိုက်ခံပြီးတဲ့နောက်မှာကျွန်တော်လှုပ်တဲ့အရာတွေမာတာပေါ့เนาะဥပမာဖြင့်ကျွန်တော်အနာတွေရောအရင်တင်းတင်းကြပ်ကြပ်ကြီးပေါ့เนาะကျွန်တော်တွေးလက်ပတ်မှုလုံးဝမရအောင်ဒီတင်းကြပ်စွာချီနှောင်ထားရဲဆိုရင်ကျွန်တော်ဒီလိုမျိုးခြေလက်ပုတ်တာလို့ကျွန်တော်တ िश ူးတွေပုတ်တာလို့ဖြစ်လာနိုင်အောင်ပေါ့เนาะဒီတော့ဒါကတော့ကျွန်တော်ဒီမွေစိတ်တွေကကျွန်တော်တစ်ခုလုံးမပြန့်ခင်ဒီလက္ခဏာတွေပြသနိုင်အောင်ပေါ့เนาะအကြိမ်ရတာကျွန်တော်မွေကိုက်ပြီးတဲ့နောက်မှာကျွန်တော်ဆေးရုံကိုမြင်မြန်မသွားဘူးကျွန်တော်ကုသမှုတွေကိုတိတိကျကျမခံယူဘူးဆိုရင်ကျွန်တော်နောက်ဆက်သွဲအနေနဲ့တကိုယ်လုံးပြန့်သွားတဲ့မွေးစိတ်ကတကိုယ်လုံးပြန့်သွားတဲ့လက္ခဏာတွေပေါ်လာနိုင်မှာနော်ဒါတွေကဘာလဲဆိုတော့ကျွန်တော်ရေပွေအဖြစ်ဆိုရင်ကျွန်တော်လူတွေကကျွန်တော်ပြို့တာအန်တာပြီးတော့ကျွန်တော်ဘိုင်းနာတာပြီးတော့နှုံးချိနာတာအဲဒီမျိုးကျွန်တော်အာနယ်လက္ခဏာတွေဖြစ်လာနိုင်မှာနော်အကယ်၍ဒီမွေးစိတ်တွေကကျွန်တော်ဒီနှလုံးနဲ့တွေးကြောပြီးတော့တွေးတွေကိုပါထိခိုက်သွားတယ်ဆိုရင်ကျွန်တော်ဒဏ်ရာနေပြီးတော့ကျွန်တော်တွေးမသိတာလို့ပြီးတော့တဖုံးလို့နှာခေါင်းတွေပေါ့နော်အဲ့ဒီမျိုးလုံးအတွင်းသားနေပြီးတော့ကျွန်တော်တွေးယူတာလို့ပေါ့နော်အုံနောက်လေးတွေးယူတာပြီးတော့ကျွန်တော်ဒီအရေပြားပုံမှာပေါ့နော်ကျွန်တော်ဒီအဲထိခဲ့တဲ့ဟန်မရှိဘဲနဲ့ကျွန်တော်အနီအဆက်ကလေးအများကြီးပေါ်လာပါပေါ့နော်ပြီးတော့နောက်ဆုံးအနေနဲ့ကျွန်တော်ခန္ဓာကိုယ်ကနေပြီးတော့ပေါ့နော်တွေးတွေဆုံးရှုံးတာများပြီးတော့ကျွန်တော် shock ရတဲ့အထိကျွန်တော်တေဆုံးထားတဲ့အထိဖြစ်လာနိုင်အောင်ပေါ့နော်နောက်တစ်ခုကမွေစိတ်ကကျွန်တော်အာရုံကြောကိုတွားပြီးထိခိုက်စေတာပေါ့နော်အဲ့လိုမျိုးဖြစ်လာဆိုရင်ကျွန်တော်ဒီမျက်ခွန်တွေကကျွန်တော်လေးလံလာပါပေါ့နော်ဒီမှာကြည့်ပါကျွန်တော်ဒီလူနာမှာဆိုရင်သူကမျက်ခွန်ကလေးပြီးတော့သူကမျက်လုံးကဖွင့်လို့မရတဲ့လိုမျိုးဖြစ်သွားတယ်။ပြီးတော့စကားပြောတဲ့အခါမျိုးမှာဆိုရင်ကျွန်တော်အာလေးရှာလေးလေးဖြစ်လာတာ။ကျွန်တော်လမ်းလမ်းဆန်းမရှိတာ။ပြီးရင်ကျွန်တော် facial paralysis ပေါ့နော်။ကျွန်တော်မျက်နှာတစ်ချမ်းကကျွန်တော်လေဖြတ်ထားတဲ့လိုမျိုးပေါ့နော်။မျက်နှာတစ်ချမ်းရွေ့ဆောင်းသွားတာမျိုး။ပြီးတော့ကျွန်တော်ဒီကိုယ်လုံးမလုံနိုင်တော့တဲ့အထိဖြစ်သွားနိုင်ပါတယ်။ပြီးတော့ကျွန်တော်အသက်မရှူနိုင်ဘဲနဲ့ကျွန်တော်သေဆုံးသွားတာပေါ့နော်။အဲ့ဒီမှာကျွန်တော်စဉ်းစားစရာရှိတာကျွန်တော်အောင်ကျော်လေးထိခိုက်တော့ရတယ်ကျွန်တော်အသက်ကဘာလို့မရှူနိုင်တော့ပဲနဲ့ကျွန်တော်တေဆုံးရတာလဲဆိုတာပါဗီဒီယိုကြည့်ရင်ပရိသတ်တွေကိုယ်နဲ့စဉ်းစားကြည့်ပါမိမိကအသက်ရှူတဲ့အခါမျိုးမှာဆိုရင်မိမိစိတ်နဲ့တနေကုန်လုံးထိန်းစရာလိုသလားပေါ့နော်မလိုဘူးနော်အဲ့လိုမျိုးမလိုအောင်လေသူကတူတဘာဝအတိုင်းတဘာဝချက်ချက်ကျွန်တော်အသက်ရှူတာကလည်းကျွန်တော်ဒီအုံနောက်အောင်ကျော်နဲ့တစ်ဆင့်ဒီကျွန်တော်ရင်ခေါင်းရဲ့ကြွက်သားတွေစီကိုတွားပြီးတော့ကျွန်တော်ထိန်းချုပ်ထားတာပါအကြွေးရတာဒီမွေအစိတ်ကြောင့်မလို့ကျွန်တော်ရဲ့ဒီအောင်ကျော်ထိခိုက်သွားတယ်ဆိုရင်
ကျွန်တော်ကအသက်ကိုကောင်းကောင်းရှူနိုင်တော့မှာမဟုတ်ဘဲနဲ့ကျွန်တော်နောက်ဆုံးနေနဲ့အောက်ဆီဂျင်လေးပြတ်ပြီးတော့ကျွန်တော်အသက်ဆုံးရှုံးတဲ့အထိဖြစ်သွားနိုင်ပါတယ်ခင်ဗျာ။နောက်ထပ်မွေးကိုက်ခံရခြင်းကကျွန်တော်တို့ကြောက်ချက်ကောင်းတဲ့စိုးကျိုးတစ်ခုကတော့ကြောက်ကထိတာပါ။အဲ့တော့ကြောက်ကထိတဲ့ခါမျိုးမှာဆိုရင်ကျွန်တော်အတိအသာဆုံးမှာပါလဲဆိုတော့ကျွန်တော်စီးလေးနဲရတယ်။ပြီးရင်ကျွန်တော်စီးထဲမှာသွေးပါလာတယ်။တချို့ဆိုရင်တော့စီးမသွားတော့တဲ့အထိဖြစ်လာနိုင်မှာနော်။ပြီးတော့ကျွန်တော်ခါးနာရပါလေဖြစ်လာနိုင်ပါတယ်။အဲ့ဒါလိုချိန်မှာဆိုရင်ကျွန်တော်ကြောက်ကအမြန်ဆေးဖို့လိုအပ်ပါတယ်။တကယ်ကြောက်ကဆေးတာကိုလည်းကျွန်တော်အချိန်မီမလုပ်နိုင်ဘူးဆိုရင်ကျွန်တော်တိတ်ဆုံးတန်းနေတဲ့အထိဖြစ်သွားနိုင်ပါတယ်ခင်ဗျာ။နောက်တစ်ခုကတော့ကျွန်တော်ဒီခန္ဓာကိုယ်မှာရှိတဲ့ကျွန်တော်ကြွက်သားတွေကိုထိခိုက်တာပေါ့နော်။ကျွန်တော်ကြွက်သားကအကယ်၍ထိခိုက်ပျက်စီးတယ်ဆိုရင်သူကအဓိကဓာတ်နှမျိုးထွက်လာပါတယ်။ပထမတစ်ခုကတော့သူကမိုင်ယိုဂလိုဘင်ပေါ့နော်။အဲ့ဒီမိုင်ယိုဂလိုဘင်ကတော့ကျွန်တော်ရဲ့ဒီကြောက်ကက်ကိုတွားပြီးတော့ထိပါတယ်။နောက်ထပ်တစ်ခုကတော့ကျွန်တော်ပိုတက်ဆီယမ်ဓာတ်ပါ။ကျွန်တော်ပိုတက်ဆီယမ်ဓာတ်တွေအရင်များပြီးတော့ပေါ့နော်။ကျွန်တော်နှလုံးကစီးချက်မမှန်တာတွေကျွန်တော်နှလုံးခုန်မြန်တာတွေအဲအဲ့နဲ့ဒီစင်ကျွန်တော်နှလုံးရက်သွားတဲ့အထိဖြစ်သွားနိုင်ပါတယ်ခင်ဗျာ။အဲ့ဒီမျိုးကျွန်တော်ကြွက်သားထိခိုက်တဲ့အခါမျိုးမှာဆိုရင်လည်းကျွန်တော်ဒီစီးကလည်းကျွန်တော်ဒီရေနွေးချမ်းအရောင်လိုမျိုးဖြစ်လာနိုင်ပါတယ်ခင်ဗျာ။နောက်ဆုံးတစ်ခုကတော့ကျွန်တော်ဒီဟော်မုန်း level တစ်စနစ်ကိုတွားပြီးတော့ထိခိုက်တာပေါ့နော်။အဲ့ဒါလိုမျိုးထိခိုက်တဲ့အခါမျိုးမှာဆိုရင်အမျိုးသားတွေဆိုရင်ကျွန်တော်ဒီအမွေးမြင်တွေတစ်ပြည့်နဲ့ပါလာပါပေါ့နော်။အဓိကအဖြစ်ကျွန်တော်ဒီဂျိုင်းမွေးလို့ပြီးတော့ကျွန်တော်လင်ငါအနည်းတစ်ဝိုင်းမှာရှိတဲ့ဒီအမွေးတွေပေါ့နော်။အဲ့လိုမျိုးအမွေးတွေတပြည့်နဲ့ပါလာတာပြီးရင်ကျွန်တော်တို့အမျိုးသားလည်ရင်ကကျွန်တော်တပြည့်နဲ့တေးလာတာပြီးရင်ကာမစိတ်တွေပျောက်ဆုံးတာပေါ့နော်အမျိုးသမီးတွေမှာဆိုရင်လည်းအတူတူပဲကျွန်တော်တို့ဒီအမွေးမိနေတာပါလာတယ်ပြီးရင်ကာမစိတ်ပျောက်ဆုံးတာပြီးတော့ယာတွေမလာတော့တာပေါ့နော်နောက်ဆုံးတစ်ခုကကျွန်တော် shock ကြပြီးတော့ကျွန်တော်တေးဆုံးနိုင်တဲ့အထိဖြစ်လာနိုင်ပါတယ်အဲ့လိုမျိုး shock ကြတာဘာကြောင့်လဲဆိုတော့ကျွန်တော်ဒီ adrenal gland နေပြီးတော့ထုတ်တဲ့ hormone တွေကမလွန်လောက်တဲ့အခါမျိုးမှာဆိုရင်ကျွန်တော် shock ကြနိုင်ပါတယ် adrenal gland ဆိုတာကျွန်တော်ဒီကြောက်ကက်ရဲ့အပေါ်နန်းလေးမှာပေါ့နော်ကြောက်ကက်ရဲ့အပေါ်ပဲပညာပေါ့နော်အဲဒီအပေါ်မှာအုပ်ထားတယ်ကျွန်တော်အုပ်ထုပ်လေးလို့ပေါ့နော်အဲအဲ့နေရာမှာကျွန်တော် adrenal gland ဆိုတဲ့ဒီ gland တွေရှိပါတယ်အဲ့ဒီ gland တွေထုတ်တဲ့ဒီ hormone တွေကကျွန်တော်ရဲ့ဒီနေ့စဉ်နဲ့အမြပေါ့ကျွန်တော်အသက်ရှင်နေဖို့အတွက်ဒီ stress တန်တွေကိုခံနိုင်ဖို့အတွက်အရင်ကိုအရေးကြီးတဲ့မရှိမဖြစ်လိုအပ်တဲ့ hormone တွေထုတ်ပါတယ်အကြေးရတာအဲ့ဒီ gland တွေကိုထိခိုက်သွားတယ်ဆိုရင်ကျွန်တော် shock ပြပြီးတော့ကျွန်တော်တိတ်ဆုံးသွားနိုင်တဲ့အထိဖြစ်သွားနိုင်ပါတယ်ခင်ဗျာတကယ်ကျွန်တော်မွေးရဲ့အစိတ်အမျိုးအစားတိလွားပြီးမွေးကောက်ခံရပြီဆိုရင်အစိတ်မပြန့်ခင်လက္ခဏာတွေကပါတယ်အစိတ်ပြန့်သွားပြီးဒီလိုလုံးပြန့်သွားတဲ့လက္ခဏာတွေကပါလေတိသွားပြီဆိုရင်တော့ကျွန်တော်မွေးမကိုက်ခံအောင်ကျွန်တော်ဘယ်လိုမျိုးအသက်နိုင်ဆုံးကာကွယ်လို့ရရလဲပေါ့နော်ပထမဦးဆုံးအနေနဲ့ကျွန်တော်ဒီအိမ်နဲ့အိမ်နီးတဝိုက်ပါပေါ့နော်ကျွန်တော်ဒီတည်ရွက်6လို့အမိုက်လေးကိုရှင်းလင်းတင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ TV 6လို့အမိုက်တွေမှာဆိုရင်ကျွန်တော်ကြွက်တွေဘာကြီးအောင်းတက်တာပေါ့နော်အဲ့လိုကြွက်တွေဘာကြီးအောင်းနေတဲ့ခါမျိုးမှာဆိုရင်ဒီမွေတွေကတော့ကြွက်တွေလာပြီးတော့စားတတ်ကြပါတယ်အဲ့ဒါနဲ့ဒီစင်အိမ်ကိုမွေတွေကတော်တော်လာများတာပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီအခုလိုຢာတွေပေါ့နော်မိုးရတီနဲ့ကျွန်တော်ရေကြီးတဲ့အချိန်မှာဆိုရင်ဒီမွေကိုက်တာကိုအထူးသတိပြုရပါတယ်ပြီးတော့ကျွန်တော်ဒီလေခွင်းတွေဘာကြီးဆင်းမယ်ကျွန်တော်ဒီလိုမျိုးမြက်တွေအရှိရှိရှိတယ်ကျွန်တော်ခြုံမိုးတွေတွားမယ်ဆိုရင်ကျွန်တော်ဒီလိုမျိုးဘိုးနဲ့အရှိတွေစီးတင်တာပေါ့နော်နောက်တစ်ခုကကျွန်တော်ဒီတောက်ချောင်းအရှိတွေယူဆောင်သွားတင်ပါလေခင်ဗျာဒီတော့အကယ်၍ဒါမိမိကမွေကိုက်ခံရတယ်ဆိုရင်ကျွန်တော်တို့ဘယ်လိုမျိုးလုံဆောင်ချက်တွေမှန်မှန်ကန်ကန်လုပ်တင်တာလဲအဲအဲ့လိုမျိုးလုပ်ချင်အပြင်မိမိရဲ့အသက်ကိုမဆုံးရှုံးမိအောင်ဘယ်လိုမျိုးကာကွယ်ရတာလဲဆိုတာနဲ့ပတ်သက်ပြီးတော့ရှေ့ကကျွန်တော်လုပ်ခဲ့တဲ့ဗီဒီယိုကိုတွားပြီးတော့ကြည့်လို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ